Nasialo, Tilaitane, Yogari, Piokinane, Sunny, Pin, Toby Tinane, Sunny Koba, Yashinibi, Sore, Tukanso, Alome Miglapa, Pamis Nangani, Tusurai Paring, Tukanso Garo, Nupinya, Lokama, Almimuri, Yashikebi, Niatani, Yashipita, Nupinya, Shin, Tiape, Piparing, Anupinya, Lodri, Natayare, Kovikala, Tumaro, Payatari, Lokebi, Tukanso, Poa Sasaka, Aswe Porine, Sato Yaga, Tarana, Topu, Tainu Pitu Pitari, Toko Pubo, ဖြစ်လာခဲ့ပါကြောင်းအရင်ချိန်ကလေးကထုကန်ကျော်ဟာသူ့ရဲ့ဝါသနာအတတ်မွေးရဖြစ်တဲ့အနုပညာတွေနားကောင်းလူတွေရဲ့ယောဂတွေကိုကုသပေးတဲ့ဆရာတယောက်ဖြစ်နေပေယက်တီနေခဲ့တာဖြစ်ပါတယ်ထုကန်ကျော်ကအခြားဆရာဝန်တွေလိုစေထောအတွေ့စေရီ၃၀မလိုပဲသူ့လက်နဲ့ထိလိုက်တာနဲ့တင်းယောဂတွေပျောက်ခင်းနိုင်တဲ့တိတ်ထိတ်တကိုယ်တွေကိုပိုင်ဆိုင်နေခဲ့တာဖြစ်ပါတယ်အဲ့ဒါဖြင့်ထုကန်ကျော
ပြောကြပေးမယ်။ထုခန့်ကျော်ကတော့တနေ့တနေ့ထောင်ထဲချတဲ့လူနာတွေကိုကုသပေးနေရတာပဲဖြစ်ပါရင်မိုးလင်းပြီးစွာနဲ့အိမ်ရှိမှာစောင့်နေကြတဲ့လူနာတွေအုံလိုက်ကြည့်ကြောင်းထုခန့်ကျော်စီဆင်းလာပြမယ်ဆိုရင်ကြော်ပြီးဘိုကင်လုံးမသာတော်ကကြပါလိမ့်မယ်။နောက်ပြီးသူနဲ့ကိုသားတဲ့လူနာတွေကလည်းအမှန်တကယ်ပဲယောဂါတွေပျောက်ကင်းကြတယ်လို့ပြောလာခဲ့ကြပါတယ်။အဲဒါကြောင့်လည်းတနေ့တနေ့ထုခန့်ကျော်ရဲ့စိတ်ကမှထောင်ထဲချတဲ့လူနာတွေရှိနေကြတာပေါ့။ဒီလိုဆိုပြန်တော့လေထုခန့်ကျော်ရဲ့မမြင်ရတဲ့အဆက်အသွယ်တွေနဲ့တိတ်ထိတ်တကောတွေကတကယ်ပဲစွန့်ထက်ပြီးတည်ရှိနေတာလားဆိုတာလူအများကမှပြောစရာတစ်ခုဖြစ်လာခဲ့ပါတယ်။ထုခန့်ကျော်ကတော့သူ့ပညာကိုမလေးမဆခြင်းနဲ့မစော်ကားပါနဲ့ဆိုပြီးပြောလာခဲ့ပါတယ်။ထုခန့်ကျော်ကခုလိုအစွမ်းသိထိတွေရနေပြီဖြစ်ပေမဲ့လည်းဖယားတရားလောက်တာတွေကိုရထားလို့မဖြစ်ဖိန်ပေါ်ပြီးတော်လုံးနေရတယ်လို့ဆိုပါတယ်။အဲ့ဒါပေမဲ့တမယ်ထုခန့်ကျော်ကအခုဆိုရင်ရှစ်ဖြစ်မဲ့နမိတ်တွေပါကြော်ပြီးမြင်နိုင်စွမ်းနဲ့ရလာပြီးလို့ပြောလာခဲ့ပြန်ပါတယ်။မြန်မာနိုင်ငံမှာငကားမလေးလို့တင်စားခေါ်ဝါကြတဲ့အမီဆန်လို့ဖြစ်လာမဲ့ချင်းရဲ့အကြောင်းအရာတွေကိုသိလာတာလည်းဖြစ်ပါတယ်။အမီဆန်ကတော့သူ့ရဲ့ငကားတိုက်ကဆက်ဆက်တွေနဲ့ချိတ်ဆက်မိကရှစ်ဖြစ်မဲ့ရာတွေကိုကြော်ပြီးသိနိုင်တဲ့ဆိုပြီးနမဲချင်းနေခဲ့တဲ့သူပေါ့။ဒါပေမဲ့ထုခန့်ကျော်ကတော့အမီဆန်လို့ငကားတိုက်တွေနဲ့ချိတ်ဆက်မိတာမဟုတ်ဘဲဖျားတရားတွေလုပ်ပြီးတမာတိအားကားလို့မဖြစ်သေးတာတွေကိုကြော်ပြီးမြင်နေသိနေရတာပါလို့ပြောလာခဲ့ပါတယ်။ပရိသတ်တွေကတော့မြန်မာနိုင်ငံမှာအပေါ်ဆုံးကရှေ့ကိုကြိုပြီးတည်နေတဲ့သူတွေဆိုပြီးဆက်နောက်ပြောဆိုလာခဲ့ပါတယ်။ဒါပေမဲ့လည်းထုခန့်ကျော်ကတော့သူကပတ်စံရချင်းလို့လောက်တာမဟုတ်ဘဲတကယ်ကိုဘဝဆက်ဆက်ကအစွဲဘွားတွေကသာသနာပြုနိုင်အောင်ကိုကြီးဆောင်ရှောက်နေလို့တာခုလိုတွေလောက်ရတာလို့ပြောပါတယ်။အဲဒါကြောင့်လည်းထုခန့်ကျော်ကသူစေကုလို့ရအောင်ကပတ်စံတွေလဝိယရဏပစ္စည်းတွေကိုတော့ကိုချိုးထွက်အသုံးမပြုဘဲဖျားတွေတဲเจ้าတွေဆောင်အလို့တန်းတွေတောက်လျှောက်ပြုလုပ်ခဲ့တာပဲဖြစ်တယ်လို့ပြောလာခဲ့ပါတယ်။အခုလည်းဖြစ်ဖြစ်မဲ့ရာတွေကိုကြော်ပြီးသိမြင်နိုင်တဲ့စွမ်းတွေကလည်းသူ့ရဲ့အဆောင်ရှောက်တွေကဘေးကရာဖြစ်ပြီးဒီစွမ်းတွေနဲ့ပြေသူပြေသားတွေကိုဘလို့ကုန်ကြီးထပ်ပန့်ရမလဲဆိုတာပဲခေါင်းထဲမှာရှိတယ်လို့ပြောလာခဲ့ပါတယ်။ထုခန့်ကျော်ကတော့ပြေသူပြေသားတွေကတကယ်ကိုလိုအပ်လာရင်သူကအကောင့်ပေးဆက်ပြီးပါရမီဖြစ်ပေးတော့မှာလို့ပြောပါတယ်။အဲဒါကြောင့်လည်းအဆောင်ရှောက်တွေကသူ့ကိုရွေးချယ်ခဲ့တယ်လို့ဆိုပါတယ်။ပြေသူတို့အနေနဲ့ရောထုခန့်ကျော်ရဲ့ကြော်ပြီးသိလာနိုင်တဲ့စွမ်းတွေနဲ့ပတ်သက်ပြီးထင်မြင်ကြလေးတွေကိုပြပြပေးခဲ့ကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်celebrity သတင်းများအတွက် Mario ရဲ့ page ကို like and follow လေးလောက်ခတ်ကြပါအောင်နော်။ဒီအတိုင်းအတွက်ပျော်ရွှင်ပါစေ။